ဇလန်းဆမှာတော့ဂျီဆန်ဆိုတဲ့အမေရိကန်လူပြူကောင်လေးတယောက်ကိုတွေ့ရပါတယ်။သူကကန်ဖူးဆက်ကားတို့ကိုအယူမှုဆွဲလန်းသူတယောက်ပေါ့။ဒီနေ့တော့သူခဏသွားနေကြတရုတ်တန်းက Hop ဆိုတဲ့တရုတ်အဖိုးကြီးရဲ့ပစ္စည်းဟောင်းဆိုင်မှာထူးဆန်းတဲ့ရွှေတုတ်တံတစ်ချောင်းကိုတွေ့ခဲ့ပါတယ်။အဖိုးကြီးကသူဟာဒီတုတ်တံရဲ့ပိုင်ရှင်အစ်စ်ကိုပေးဖို့စောင့်နေခဲ့တာဖြစ်ကြောင်းသူ့အဖိုးလက်ထက်ကနေအခုသူ့လက်ထက်ချီပိုင်ရှင်ကိုရှာမတွေ့သေးကြောင်းရှင်းပြပါတယ်။ဂျီဆန်ဟာတရုတ်တန်းကပြင်အထွက်မှာပဲလူမိုက်တစုကသူ့ကိုအနိုင်ကျင့်ကြပြီးတရုတ်အဖိုးကြီးရဲ့ဆိုင်ကိုလိုက်ပြခိုင်းပါတယ်။ဆိုင်ကိုရောက်တော့ပတ်စံတွေထုတ်ပေးဖို့ပြောပြီးအဖိုးကြီးကိုတနက်နဲ့ပြစ်လိုက်ပါတယ်။အဖိုးကြီးကတေကာနီးမှာဂျီဆန်ကိုဒီတုတ်ကိုသူ့ရဲ့တကယ့်ပိုင်ရှင်စီပြန်ပို့ပေးဖို့မှာကြားခဲ့ပါတယ်။ဂျီဆန်တယောက်တုတ်ကိုကိုင်ပြီးထွက်ပြေးရင်းတိုက်ခေါင်မှုပေါက်ရောက်သွားခဲ့ပါတယ်။ပြီးစရာနေရာမရှိရတဲ့ချိန်မှာရွှေတုတ်တန်ရဲ့မမြင်ရတဲ့စွမ်းရည်တစ်ခုကနေသူ့ကိုအောက်ကိုဆွဲခေါ်သွားပါတယ်။ဂျီဆန်တယောက်တတိယလာတဲ့အခါရှေးရောက်တရုတ်ပြည်ကိုရောက်နေတာကိုမြင်လိုက်ရပါတယ်။သူအံ့အားနေတော့မှပဲကြောက်စိမ့်ဘရင်ရဲ့စစ်သည်တွေရောက်လာပြီးရွာကိုဖျက်ဆီးကြပါတယ်။ဂျေဆန်ကိုလိုက်ဖမ်းတဲ့အချိန်မှာလမ်းဘေးကအရက်သမိုင်းတယောက်ရောက်လာပြီးသူ့ရဲ့အရက်မူတိုင်းနဲ့အကုန်လုံးကိုပညာပြပေးလိုက်ပါတယ်။ရန်လဒီတုတ်ဟာမြောင်မင်းစွမှုခုံးရဲ့လက်နက်ဖြစ်ကြောင်းမြောင်မင်းဟာတကိုးကြီးပြီးပြိုင်ဘက်ကင်းကြောင်းကြောက်စိမ့်ဘရင်ရဲ့လှည့်စားမှုကြောင့်ကြောက်ရွံ့ဖြစ်သွားခဲ့ကြောင်းဒီတုတ်ကိုမြောင်မင်းစီပြန်ပို့ပေးနိုင်မှသာမြောင်မင်းပြန်နိုးထလာမှာဖြစ်တယ်လို့ပြောပြပါတယ်။ပြောနေရမှာပဲစားတောက်ဆိုင်မှာရဲမက်တွေနဲ့ထပ်တွေ့ပြီးဒုက္ခရောက်တော့မယ့်အချိန်မှာဝိယုံနဲ့အဝတ်ထားတဲ့မိန်းကလေးတယောက်ကကူညီပေးခဲ့ပါတယ်။သူမဟာမိဘတွေကိုတတ်သွားတဲ့ကြောက်စိမ့်ဘရင်ကိုကလဲစားချေချင်နေတဲ့ Sparrow ဆိုတဲ့ကောင်မလေးပါ။နောက်ထပ်ထူးဆန်းတဲ့လူတစ်ယောက်ကတော့အဖြူရောင်ဝတ်စုံနဲ့ဘုံကြီးပါအစမှာတော့လူရန်နဲ့ဘုံကြီးတို့ဟာတုတ်ကိုလူရင်အပြန်အလှန်တိုက်ခိုက်ကြပါသေးတယ်ဒီအခန်းကတော့ martial art လောကရဲ့ဂန္ဓဝင်ဒီဖြစ်ကြတဲ့ Jackie Chan နဲ့ Jet Li တို့ရဲ့ပထမဆုံး fight စီးမလို့တကယ်ကိုရင်ခွန်းစရာပါပဲဒါပေမဲ့နောက်ဆုံးမှာတော့သူတို့အားလုံးရဲ့ရည်မှန်းချက်ကအတူတူပဲဆိုတာသိသွားပြီးမြောင်မင်းကိုကဲတင်ဖို့ခီးဆက်ကြပါတယ်ဂျီဆင်ကတော့ဘာကွန်ဖူးမှမတက်တဲ့သူဆိုတော့ဆရာကြီးနှစ်ယောက်ကသူ့ကိုလန်ခီးမှာပြင်းပြင်းထန်ထန်သင်ပေးကြပါတယ်တစ်ဖက်မှာလည်းကြောက်စိမ့်ဘရင်ကမြောင်မင်းကလန်နိုးထလာမှာကိုကြောက်တာကြောင့်စပင်ဖြူဆုံးမကိုလွှတ်ပြီးတုတ်ကိုပြန်လွတ်ခိုင်းပါတယ်။ထိတ်ထိတ်ရင်ဆိုင်ရရဲ့တိုက်ပွဲတစ်ခုမှာလူရန်ဟာဆုံးမရဲ့မြားမှန်ပြီးအသက်အတန်ထင်ရသွားပါတယ်။သူ့ကိုကယ်ဖို့ဆိုရင်ကြောက်စိမ့်နန်းတော်မှာရှိတဲ့မသေးသေးကိုရမှာဖြစ်မှာပါ။ဂျီဆင်ဟာသူ့ဆရာရဲ့အသက်ကိုကယ်တင်ဖို့အတွက်တုတ်ကိုကင်ပြီးကြောက်စိမ့်ဘရင်ရဲ့နန်းတော်တွေကိုတယောက်ထဲသွားကဆေးရည်နဲ့လဲလွယ်ဖို့ကြိုးစားပါတယ်။ဒါပေမဲ့ကြောက်စိမ့်ဘရင်စီကမသေးသေးကိုမရတဲ့အပြင်အသက်ပါခံရတော့မယ့်အချိန်မှာဝီယုံဖြူဖုန်ကြီးတို့အဖွယ်ရောက်လာပြီးစစ်ပွဲကြီးစပါတော့တယ်။
နန်းတော်ထဲမှာတကယ့်ကိုကြမ်းတမ်းတဲ့တိုက်ပွဲတွေဖြစ်ပွားနေပါတယ်ရဲမက်တွေအပေါ်အသာစီးရခဲ့ပေမဲ့ကြောက်စိမ့်ဘရင်ကိုတော့ရှင်းလို့မရခဲ့ပါဘူးဖုန်ကြီးဟာကြောက်စိမ့်ဘရင်ကိုအသက်နဲ့လဲရှင်ပလန်ပြီးဂျေဆန်စီကိုရွှေတုပ်ပစ်ပေးလိုက်ပါတယ်ဒီအချိန်မှာပဲဂျေဆန်ကကြောက်ရွံ့ဖြစ်နေတဲ့မြောင်မင်းကိုတုပ်နဲ့အားကိုရွက်ရိုက်ပစ်လိုက်ပါတယ်မခံပါနဲ့အဲ့အချိန်မှာပဲမြောင်မင်းစွန်းဟူခုံပြန်လည်နိုးထလာပြီးသူ့ရဲ့စွမ်းအားပြီးနဲ့ကြောက်စိမ့်ဘရင်ကိုရင်ဆိုင်ပါတော့တယ်ဝိယုံဖြူဖုန်ကြီးဟာလေတကယ်တော့မြောင်မင်းရဲ့အမွေးအမြင်ကနေဖန်တီးထားတဲ့ခန္ဓာကိုယ်တစ်ခုပဲဖြစ်နေတာပါ My turn. တစ်ဖက်မှာလည်းမတေသေးတောက်လိုက်ရပြီးပြန်လဲအောက်ပြစ်လာတဲ့လူရန်နဲ့စုံမတို့ရဲ့တိုက်ပွဲဟာပြင်းထန်နေကြတာပါစုံမဟာတိုက်ခိုက်ရေးကောင်းပေမဲ့လည်းလူရန်ရဲ့ပြိုင်ဘက်တော့ဖြစ်မလာခဲ့ပါဘူးဒါပေမဲ့ညံဒီညံနဲ့များတဲ့စုံမကြောင့်လူရန်မှာတေမလို့ဖတ်သွားခဲ့သေးပေမဲ့အဆုံးမှာတော့လူရန်သာအနိုင်ရရှိခဲ့ပါတယ်တိုက်ပွဲထဲမှာပဲ Sparrow ကကြောက်စိမ့်ဘရင်ကိုတတ်ဖို့စူးစမ်းရန်တေဆုံးခဲ့ရပါတယ်။နောက်ဆုံးမှာတော့ Jason ကကြောက်စိမ့်ဘရင်ကိုကြောက်စိမ့်လက်ထနာနဲ့အနိုင်ယူလိုက်နိုင်ပါတယ်။မြောင်မင်းလည်းလွတ်မြောက်သွားပြီးလောကကြီးလည်းငြိမ်းချမ်းသွားပါတော့တယ်။ဇလန်အဆုံးမှာတော့ Jason ဟာသူ့ကဘာကိုပြန်ရောက်လာပါတယ်။ဒါပေမဲ့အရင်လိုကြောက်တတ်တဲ့ကောင်လေးမဟုတ်တော့ပဲကုံဖူးပညာကိုကောင်းကောင်းတက်မြောက်သွားခဲ့ပါပြီ။သူဟာဆိုင်ရှင်အဘိုးကြီးပြန်ချမ်းမာလာမှာကိုတိလိုက်ပြီးအဘိုးကြီးဟာလည်းတကယ်တော့သူ့စီယာနဲ့ရုပ်ရည်ကစင်တူနေခဲ့တာပါဒါအပြင် Sparrow နဲ့တူတဲ့ကောင်မလေးတယောက်နဲ့လည်းတိခွင့်ရလိုက်ပါတယ်အဆုံးထိကြည့်ရှုပေးလို့ကျေးဇူးတင်ပါတယ်ရှင်